Buevari, Buevari. No, you're Piame. Buevari, Dini, Buevari, Building and Buevari don't babam. Building and Buevari home. The Chotawadi Labari, Chotawale. Mandalia, the Chotawa, Buevari, Building, Puetalonia. Georgian, Poema PV, no? Poema PV, Ba La Laraba, a Chanya Malu. Hala, away call Lulu.ရင်မုံကိုပြမပြပြီပွဲရမတည့်ရပြီဘယ်လိုပြောရမလို့ဘာတော့တချမ်းရမှာတော့ဟလားအခုရင်ကျွန်တော်ဖြူလာမချိန်နဲ့ကျွန်တော်ဖြူမှာဓာတ်ရိုက်လေးတွေရှိဘလို့ကျွန်တော်ရှိမှာတယောက်ခံနေလည်းရှိတယ်အများအားဖြင့် 1+1 ပေါ့နော်ကျွန်တော်ရှိမှာတယောက်ခံတဲ့ဟာလေးလည်းရှိတယ်ဓာတ်ရိုက်လေးလည်းရှိတယ်အင်ချမ်းမြေလုတ်တယ်ဆိုတာကျွန်တော်တို့ခံယူချက်ကတော့ရောင်းမှုဝယ်မှုအဆင်ပြေဖို့အဓိကနံပါတ်1ပေါ့ပြီးတော့မြေခိုင်မာဖို့နော်အဲ့ဒါတွေကိုအဓိကထားပြီးကျွန်တော်တို့ကအဓိကအကျိုးဖောင်လုပ်နေဗျဒါကကျွန်တော်ရဲ့ခံယူချက်ငတ်ကြီးကြအလုံးငတ်ကြီးကြမယ်ဆိုရင်ကျွန်တော်လာမချိတ်နဲ့ပြည်ဦးလွင်မှာအကျိုးဖောင်ပွဲပါးတွေရိုက်ပါမကုန်ကြိုက်တဲ့လူကြိုက်လို့ကချိတ်လို့ရတယ်ကြိုက်လို့ချိတ်လို့ရတယ်တချမ်းရမှာပွဲရမှာဖြစ်ဖြစ်တချမ်းရမှာတို့နှစ်ချမ်းရမှာတို့ကျမဝယ်ခေါ်လာတာလို့ပြောရကိုချယ်ရီမျိုးတော့ကိုဖိုင်းခန်းအောင်ပြီးမှလုံးဝလာမချိတ်ပါနဲ့နော်ဝေတူမျှတူစားနိုင်တယ်ဆိုရင်ဝယ်ခန်းချိန်မေးလာခဲ့နော်ပွဲရမဖြစ်ရပြီတချမ်းရမှာတို့ဟလာဘာတော့ကျမတချမ်းရမှာလို့အလုံးလုံးမှာလို့နမို့ရင်ပွဲဖြတ်လိုက်တို့ဆိုမလာနဲ့ကြောက်ပရီတုံးလို့နော်အကျိုးပေါင်ကြောင့်ပွဲပြတ်သွားမယ်အလုပ်ဆိုရင်ကျွန်တော်မလုပ်ပါဘူးနော်ကျွန်တော်တို့ကကျွန်တော်တို့အကျိုးပေါင်နေဆိုတာကျွန်တော်တို့အိမ်ချမ်းမြေဥက္ခရာကြီးပြောလို့ပဲ professional ဖန်အလုပ်လုပ်ဖို့ရည်ကြီးတယ်နော် professional ဖန်အလုပ်လုပ်ရတယ် professional ကြလို့ရောင်းမှုဝယ်မှုအဓိကရောင်းမှုဝယ်မှုအဆင်ပြေဖို့ဒါပေမဲ့အကျိုးမြတ်တစ်ခုကတော့ကိုယ့်ရဲ့အကျိုးမြတ်တစ်ခုတော့လိုချင်တာပဲဘယ်ဘူးမဖို့ငွေကလိုချင်တာကြီးပဲထိုက်ပင်းနဲ့အမျက်လိုထိုက်ပင်းနဲ့ဟာကိုရရင်တော့ပြီလောဘလည်းမကြည့်ဘူးလူကတော့လောဘတော့ရှိရပါဗျာဟုတ်တယ်မလားလောဘမကြည့်ဘူးတော့မဟုတ်လောဘတော့ရှိရပါဖားပင်းနဲ့ဟာကိုဖားမဖားပင်းနဲ့ဟာကိုဖားရင်ဘေးဖြစ်တတ်တယ်တဲ့ကျွန်တော်တို့ဆရာတွေကပုံပြင်ဖုံးမဘူးတဲ့မှတ်ထားအဲ့ဒါပြောချင်တာဘယ်လိုပြောငတ်ကြီးကြတဲ့ပွဲပါးတွေဆိုရင်လာပြီးတော့ကျွန်တော်နဲ့အကျိုးတူလာမလုပ်ပါနဲ့နော်တဲ့ပဲငတ်ကြီးကြတဲ့လူတွေဆိုရင်လာမလုပ်နဲ့ကြိုက်တဲ့လူငတ်ကြီးကြတဲ့ဟာလူတွေဆိုရင်ကြိုက်တဲ့လူပွားချိတ်လို့ရတယ်နော်ပြည်ဦးလင်မှာပွဲပါပေါင်း6000ရှိတယ်ကြိုက်တဲ့လူကိုကြိုက်လို့ပွားချုပ်လို့ပွားချိတ်လို့ရတယ်ကျွန်တော်တို့အကျိုးပေါင်းတာကကျွန်တော်တို့ကရောင်းမှုဝယ်ပြင်ပြအောင်လုပ်ပေးမယ်ဟုတ်လားမြေခိုင်မာမှုရှိမရှိစစ်ဆေးပေးမယ်ဒါပဲကျွန်တော်တို့မစစ်ဆေးရပြည့်နေရဆိုရင်မြေသေးမှာတက်ပြီးစစ်ဆေးမယ်ဒါပဲဒါကျွန်တော်တို့ရဲ့ခံယူချက်ပဲเนาะဒီကရောင်းမှုဝယ်မှုဆင်ပြေဖို့အဆင်ပြေအောင်လုပ်ပြီးဖို့ကျွန်တော်တို့ကဘယ်လိုပြောရမလဲတက်ပေါင်းရလဲလုပ်တယ်9ပေါင်းရလဲလုပ်တယ်တသိန်းရလဲလုပ်တယ်ကျွန်တော်ဖေကကျွန်တော်ကိုပြောဘူးတယ်ရိုးပါဂုံကြီးစားလို့မကုန်ပြီရဲ့เนาะရိုးပါဖို့ပဲအရေးကြီးတယ်ကျွန်တော်ကနာမည်တစ်လုံးနဲ့ပတ်ဖန်နဲ့ဘယ်တော့မှမလင်းနိုင်ဘူးပတ်ဖန်ပြန်ချလို့ရတယ်ကိုယ်နာမည်ပြတ်သွားရင် no ပေါ့မြောင်းနဲ့မင်းဖင်းမြောင်းနဲ့ဖင်းရမှာမြောင်းနဲ့ဖင်းရမယ်အလုပ်တော့ကျွန်တော်မလုပ်ဘူးပတ်ဖန်ဘလောက်ရပိန်း1000ရကျွန်တော်မလုပ်ဘူးဒါပြောပြရတယ်ကိုယ်နာမည်ပြတ်ရင်ဘာမှလုပ်ဖာမရတော့လေဟုတ်တယ်မလားအဲ့တော့ပတ်ဖန်နဲ့နာမည်နဲ့လဲမလားဘူး no အောင်ဖိုင်းခန့်အောင်မလဲပါဘူးเนาะအဲ့ဒါလေးဒီနေ့လာပြောပြတာနောက်လို့ပြည်ဦးလင်ကတချို့နေရာရပွဲဖူရယ်လीပွဲဖူတော့ကြတော့မန္တလေးတချို့ပေါ့ငတ်ကြီးကြပွဲပါတွေကကြတော့ဒီမှာလာလောက်ကြတယ်အကျိုးပေါက်တာပွဲပါတိုင်းတော့ကျွန်တော်မပြောပါဘူးငတ်ကြီးအများပါဖြစ်ကျွန်တော်လာချိတ်လာတဲ့အလူတွေကငတ်ကြီးကြအများလို့ပေါ့နော်ဒီနေ့အဲ့ဒါလေးလာပြောတာเนาะအားလုံးကျေးဇူးပါရိုင်းဝိုင်း sorry ပါကျွန်တော်တို့ကဗကားကတော့နဝင်ချိုးအောင်မပြောတတ်ဘူးဖိတ်တက်ကတော့ဖြူဖင်အောင်ထားတယ်အဲ့ဒါကျွန်တော်ရဲ့ခံယူချက်ပဲเนาะကျေးဇူးပါအားလုံးဘိုင်ဘိုင်